အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ကတော့ဥရောပပြိုင်ပွဲတွေနဲ့အတူအင်္ဂလန် Premier League ကပွဲစဉ်တွေပြန်စပါပြီဒီတစ်ပတ်ကတော့ပွဲစဉ်9ပါဆိုတော့ပွဲစဉ်9မှာအင်္ဂလန် Premier League မှာဘလို့စိတ်ဝင်စားစရာပွဲစဉ်တွေရှိလဲဒီတစ်ပတ်ကပွဲစဉ်9မှာတောက်ကြနေမှာတဲ့အစိုးကြီးတစ်ပွဲကစားထားတယ်ဆိုတော့စနေနေ့မှာတော့ကျွန်တော်တို့3ပွဲကစားဖို့ရှိပြီးတော့တနင်္ဂနွေနေ့မှာလည်းကစားတာရှိပြီးတော့တနင်္လာနေ့ကန်ရမယ့်ပွဲတွေလည်းရှိတယ်ဒီတစ်ပတ်အတွင်းမှာကစားမယ့်အင်္ဂလန် Premier League ပွဲတွေအကြောင်းကိုကျွန်တော်တို့ကြည့်တဲ့အခါမှာဒီစနေနေ့မှာကန်တဲ့ပွဲတွေကိုအရင်ဆုံးလေ့လာကြည့်အောင်ပါနံပါတ်1အနေနဲ့ Sheffield United နဲ့ Manchester City ရဲ့ပွဲဒီပွဲကတော့မြန်မာစံတော်ချိန်ည9:00နာရီမှာကန်မယ်မြန်မာစံတော်ချိန်ည9:00နာရီခွဲမှာဘန်လီနဲ့ Chelsea ဖြစ်ပြီးတော့မြန်မာစံတော်ချိန်ည7:00နာရီမှာတော့ Liverpool က West Ham နဲ့ပွဲကစားဖို့ရှိပါတယ်ဆိုတော့စနေနေ့မှာပွဲကြီးပွဲကောင်း3ပွဲရှိပါတယ်တနင်္ဂနွေနေ့မှာလည်းတခြားစိတ်ဝင်စားစရာပွဲတွေလည်းရှိတယ်။သူသဖြင့် Super Sunday ရဲ့အဓိကပွဲလည်းပါဝင်ပါတယ်။ဆိုတော့ဒီတစ်ပတ်အတွင်းကစားတဲ့စနေနေ့ရဲ့ပွဲစဉ်တွေအကြောင်းကိုအရင်ဆုံးလေ့လာကြည့်မယ်ဆိုရင်တော့ Sheffield United ရဲ့ Bramley မှာ Manchester City အနေနဲ့ခက်ခဲသွားကစားနိုင်တဲ့အခြေအနေမျိုးရှိတယ်။ဒါကပြီးခဲ့တဲ့နှစ်က Sheffield ရဲ့ခြေစွမ်းရဆိုရင်တော့ဒါပေမဲ့ဒီနှစ်ရာသီ Chris Wilder ရဲ့အသင်းဟာကစားခဲ့တဲ့နောက်ဆုံး6ပွဲမှာ9ပွဲရှုံး1ပွဲတည်တော်တော်ကိုခြေစွမ်းပြတ်နေတဲ့နောက်ဆုံး10ပွဲဆက်လုံးဝကိုနိုင်ပွဲမရှိသေးဘူးManchester City ကတော့နောက်ဆုံးအဝေးကွင်း9ပွဲဆက်ရှုံးပွဲမရှိကစားထားပေမဲ့ပြီးခဲ့တဲ့ဘက်က West Ham ကိုသူတို့တေချထားတယ်ဒီနေရာမှာ Manchester City က Champions League မှာရလဒ်တွေကောင်းနေပေမဲ့နောက်ဆုံး6ပွဲမှာ4ပွဲနိုင်2ပွဲတေချထားပါတယ်ဒီနေရာမှာ Man City ကအဓိကတိုက်စစ်မှု Sergio Aguero နဲ့ Gabriel Jesus တို့မပါပေမဲ့သူတို့အနေနဲ့လက်ရှိလူစင်းအင်အားအရ Sheffield ကိုအနိုင်ရဖို့မခက်ခဲနိုင်တာပါပြီးခဲ့တဲ့ရာသီခြေစွမ်းကိုပဲကြည့်ရင် City က Sheffield ရဲ့ကွင်းမှာတကူကိုမရှိသူတို့ရဲ့အိမ်ကွင်းမှာတော့2ကူကိုမရှိနဲ့နိုင်ထားတယ်ဆိုတော့ခြေစွမ်းရအကြည့်ရင်Manchester City အနေနဲ့လွယ်ကူကူနိုင်မဲ့ပွဲမျိုးပါနောက်တစ်ခုကဖတ်ဂွာဒီယိုလာအနေနဲ့ဘလို့ပုံစံနဲ့ပွဲထွက်မှာလဲဟိုတနေ့က Champions League ပွဲကစားထားတဲ့အခါမှာဒီကစားမတွေနာနေတော့နားထားဖို့လိုအပ်ပေမဲ့သူ့အနေနဲ့လက်ရှိနေထားရ Premier League မှာကလည်းပထမဆုံးကစားတဲ့9ပွဲမှာ2ပွဲနိုင်2ပွဲတည်ဝဲရှုံးဆိုတဲ့မှတ်တမ်းကြောင့်ဒီနေ့ပွဲမှာတော့ Manchester City ဘက်ကလူစုံတက်ဆုံကစားဖို့ရှိပါတယ်အထူးသဖြင့်ကွင်းလေကနေဂိုးတွေသွင်းနေတဲ့ Akay Gundogan နောက်တောင်မှန်မှာအာကူနေရတဲ့ Ferran Torres တို့ရဲ့ခြေစွမ်းနဲ့အထူးဖတ်ဂွာဒီယိုလာရဲ့ Manchester City အသင်းကအခြေအနေကောင်းနိုင်တာပါ Sheffield အနေနဲ့အမှန်တမ်းပြောရင် Chris Wilder ရဲ့အသင်းကလုံးဝကိုစိတ်ဝင်စားစရာမရှိတော့တာဗျဟိုတနေ့က Liverpool နဲ့ကန်တဲ့ပွဲမှာတော်တော်လေးကောင်းမွန်ကစားနိုင်ခဲ့ပေမဲ့အချိန်တန်တော့လေအသင်းကြီးတွေကပဲပြန်နိုင်သွားခဲ့တာဒါကြောင့်ဒီပွဲက Manchester City ကအခွင့်အရေးရှိမှာပါမြန်မာစံတော်ချိန်ည9:00နာရီမှာကမှာပါနောက်တစ်ပွဲကတော့ Burnley နဲ့ Chelsea ပေါ့ရှောင်းတိုက်ရဲ့ Burnley ကလည်းဒီနေ့ရာသီမှာ Sheffield နီးတူအညံဆုံးအသင်းထဲမှာပါတယ်တစ်ဖက်က Chelsea ကကျတော့ Premier League မှာရလဒ်တွေစိုးနေပေမဲ့အခု Champions League မှာနိုင်ပွဲပြန်ရထားတယ်အခုနောက်ဆုံးကန်ထားတဲ့ပွဲတွေမှာကြည့်လို့ရှိရင် Manchester United ကိုတီးရ Southampton ကိုလည်းတီးကြထားတယ်ဒါ Chelsea အနေနဲ့ဒီထားရမှာကဘန်လီလိုအသင်းမျိုးဟာဟိုတနေ့က Tottenham Hotspur ကိုရှုံးခဲ့ပေမဲ့စပါးအနေနဲ့အကျိတ်နဲ့ကစားခဲ့ရတာပါစပါးရဲ့အဓိကတောင်ပန်ကစားမဖြစ်တဲ့ဆုံးရဲ့နောက်ကျဂိုးကြောင့်သာသူတို့ရှုံးသွားခဲ့တာဘန်လီရဲ့နောက်ဆုံးခြေစွမ်းကနောက်ဆုံး6ပွဲမှာတပွဲပဲနိုင်ပြီးတော့4ပွဲရှုံးတပွဲတေချထားပါတယ် Chelsea ကတော့ဒီနေ့ရာသီ away record မှာတော့3ပွဲမှာတပွဲနိုင်2ပွဲတေချထားတယ်ဆိုတော့ Chelsea အနေနဲ့နောက်ဆုံး5ပွဲဆက်မရှုံးထားပေမဲ့ဒီနေ့ရာသီ Premier League မှာတော့ရုန်းကန်နေရတဲ့အတိုင်းအတာတစ်ခုရှိတယ်ဒီညမှာ Chelsea ကိုကျွန်တော်သတိထားကြည့်မိတာကဂိုးသမားမန်ဒီကိုစပြီး3ကလေးကChelsea ရဲ့ခံစစ်ပိုင်းကတောင်တင်းလာတယ်ခြေစွမ်းတည်ငြိမ်လာတယ်ဟိုတနေ့က Zuma နဲ့ Rudy ကဟိုရက်ကဆိုရင် Thiago Silva နဲ့ Zuma ဘလို့ပုံစံမဲ့တွဲ Chelsea ခံစစ်က solid ဖြစ်လာတယ်ဂိုးသမားကလည်း clean sheet တွေရတယ်တိုက်စစ်ပိုင်းကဆိုရင် Russia Club နဲ့ပွဲမှာဆိုရင် Hakanzi ရဲ့ Timo Werner Hassan Adroy Christian Pulisic ဆိုတဲ့သူအားထားရတဲ့ကစားမတွေအားလုံးဂိုးပေါက်ပြန်တွေ့လာတာပါဒီတစ်ချက်က Chelsea အတွက်တော်တော်လေးကိုကောင်းလာတာဘာကြောင့်လဲဆိုတော့ဒီနေ့ရာသီမှာ Chelsea ကဒီခံစစ်ပိုင်းကိုတိုးတက်အောင်ပြင်ဆင်ထားပေမဲ့ဒီတိုက်စစ်ပိုင်းကတိတိကျကျအားနည်းနေတဲ့အတွက်ဒီ Manchester United တို့ Sevilla တို့နဲ့ပွဲမှာဝေဖန်မှုတွေရှိခဲ့တယ်ဒါပေမဲ့ Lampard ရဲ့အသင်းက game by game step by step ပြန်ပြီးတော့တိုးတက်နေတဲ့အခြေအနေမှာဒီပွဲအနေနဲ့ Chelsea အနေနဲ့အခြေအနေကောင်းနိုင်တယ်ဒါပေမဲ့တခုရှိရမှာက Burnley ဟာ Chelsea မှမဟုတ်ဘူးအသင်းတိုင်းကိုဒုက္ခပေးလို့ရှိတယ်ဒါပေမဲ့ Chelsea အသင်းကတော့ပြီးခဲ့တဲ့ရာသီမှာ Burnley ကွင်းမှာ4ဂိုး2ဂိုးနဲ့နိုင်တယ်ပြီးတော့မှပဲရှစ်တနှစ်တုန်းက4ဂိုးကိုမရှိဟိုးတနှစ်က2ဂိုးတကူဆိုတော့နောက်ဆုံးဘန်လီကွင်းမှာကစားခဲ့တဲ့ပွဲတိုင်းမှာ Chelsea ကရလက်ကောင်းထားတယ်ဒါဟာတော်တော်ကိုကောင်းတဲ့မှတ်တမ်း
ထို့သဖြင့်ရှောင်းတိုက်ရဲ့အသင်းကိုဝေးကွင်းကလာကစားရတဲ့အသင်းကြီးတွေတော်တော်များများဒုက္ခပေးလိရှိတာပါဒါပေမဲ့ဒီနေ့ရာသီဘန်လေးရဲ့အသင်းကတော်တော်ကိုစိတ်ပြက်စရာခြေစွမ်းမျိုးဖြစ်နေတယ်အရင်တုန်းကမာဂျိုးမှုမျိုးတွေဘာမှမရှိလို့ဒဏ်ရာရကစားမတွေများတာလည်းရှိတယ်ဒါပေမဲ့ချယ်ဆီဘက်မှာတော့တိုက်စစ်ပိုင်းကအဓိကကစားမတွေလူဆုံလာသလိုဂိုးတွေလည်းအပြန်လန်စပြီးသွင်းနေပြီဖြစ်တဲ့ကြောင့်ဖရန့်လမ်ပိုက်ရဲ့ချယ်ဆီပဲဝေးကွင်းသွားကန်ရမှာဖြစ်ပေမဲ့သူတို့အနေနဲ့အသာစီးရဖို့ရှိတယ်ချယ်ဆီကတခုပဲသတိထားရမှာကချယ်ဆီကစားမတွေအနေနဲ့သူ့ရဲ့ခံစစ်ပိုင်းကိုစနစ်ကျတိဆောက်တဲ့အချိန်မှာ balance မမျှတာပဲဒါပေမဲ့အခုဟိုတနေ့ကရုရှားကလပ်နဲ့ချန်ပီယံလိပွဲမှာတော့ချယ်ဆီသင်းရဲ့တိုက်စစ်အသားပုံပေးပုံစံတွေကိုတွေ့လာခဲ့ရပြီးခြေစွမ်းအရဝေးကွင်းဖြစ်ပေမဲ့လည်းချယ်ဆီသင်းပဲအခွင့်အရေးကောင်းတဲ့ပွဲမျိုးပါစနေနေ့ရဲ့နောက်ဆုံးပွဲအဖြစ်မြန်မာစံတော်ချိန်ည7:00နာရီမှာကံမကလီဗာပူးနဲ့ဝက်ဆန်အသင်းပါလီဗာပူးအနေနဲ့အလမန်တိုင်းပြောရင်အဓိကကစားမတွေတော်တော်များများဒဏ်ရာရနေတယ်ဒီကြားထဲမှာဖဘီညိုလည်းဒဏ်ရာရသွားတယ်ဗာဂျီဗန်တိုက်ဂျိုမာတစ်တို့လိုကစားမတွေဒဏ်ရာရနေတယ်အပြင်ထရီယာဂိုအခန်တာလည်းလွဲချော်ထားတယ်လက်ရှိနေထားရဝက်ဆန်ကလည်းနောက်ဆုံး6ပွဲမှာ3ပွဲနိုင်2ပွဲတည်1ပွဲရှုံးထားတယ်ခြေစွမ်းရကြည့်ရင်ဝက်ဆန်ဟာထော်တနမ်ဟော့စပါကိုတီကန်ထားတယ်မန်ချက်စတာစီးတီးကိုတီကန်ထားတယ်ဆိုတဲ့မှတ်တမ်းနဲ့တင်သူတို့ရဲ့ခြေစွမ်းကိုသတိပြုရဖို့ရှိတာပါထပ်မံလီဗာပူးရဲ့လာရှာရန်ကလော့ကနောက်ဆုံး3ပွဲဆက်နိုင်ထားတယ်ဒါပေမဲ့ပရီးမီးယားလိမှာတော့သူတို့အနေနဲ့ဟိုတနေ့ကရှက်ဖီးယူနိုက်တက်ကိုနိုင်တာကလွဲရင်နောက်ဆုံးပရီးမီးယားလိ3ပွဲမှာတော့တပွဲနိုင်တပွဲသေးတပွဲရှုံးထားတယ်လက်ရှိနေထားရလီဗာပူးအနေနဲ့ဘယ်လိုပဲဖြစ်ဖြစ်ဝက်ဆန်ကိုအသာစီးကစားနိုင်စွမ်းရှိပါတယ်ဒါပေမဲ့လီဗာပူးမှာခံစစ်ပိုင်းအားနည်းနေတဲ့အချက်ကဝက်ဆန်ရဲ့တံပြန်တိုက်စစ်တွေကိုထိန်းထားနိုင်ဖို့ခက်တာပါလီဗာပူးဟာပြီးခဲ့တဲ့နှစ်တုန်းကသူတို့ရဲ့အိမ်ဝင်းမှာ3-2နဲ့နိုင်ပြီးတော့ဝက်ဆန်ကွင်းမှာသူတို့2-0နဲ့နိုင်ထားတယ်ဟတ်တူအဲရလီဗာပူးကဝက်ဆန်ကိုလုံးဝကိုဝက်ဆန်ကရှင်ကိုမရှိနေတာပါခြေစွမ်းရကြည့်ရင်ယာဂန်ကလော့အသင်းမှာကစားမတွေကို rotate လုပ်တဲ့ system တွေကိုတွေ့ထားတယ်ဟိုတနေ့ကချန်ပီယံလိပွဲရှိတဲ့ခါမှာအဓိကကစားမတွေကိုနားပေးပြီးတော့မှဒုတိယပိုင်းမှာပြန်ဝင်လာခဲ့တာချန်ပီယံလိမှာလည်းအပြောင်းလဲတွေလှုပ်ထားတဲ့အနေထားကြောင့်ကလော့ရဲ့အသင်းကတော့ရန်ကြီးပွဲပန်းနေမဲ့ပုံမျိုးမရှိပဲ fresh ဖြစ်နေမဲ့အနေထားပါလက်ရှိနေထားရလဲဝက်ဆန်အသင်းမှာမီကယ်အန်တိုနီယိုဂိုးပေါက်ပြန်တွေ့လာတာအပြင်အသင်းကြီးတွေကိုဒုက္ခပေးနိုင်စွာရှိတာပါကျွန်တော်မှတ်မိတယ်ဗျအမ်ရိုဂွင်းမှာကန်တဲ့အာဆင်နယ်ပွဲမှာလဲတော်တော်လေးကိုကန်ဆူးခဲ့လို့သူတို့ရှုံးသွားခဲ့တာဒါကြောင့်ဝက်ဆန်ကို short တက်လို့မရတဲ့အနေထားဆိုပေမဲ့ယာဂန်ကလော့ရဲ့အသင်းကတော့အင်ကွင်းလဲရလက်ကောင်းတယ်သူတို့အနေနဲ့ခြေစွမ်းလဲပြနေတယ်သူပြင်တိုက်စစ်ပိုင်းမှာဆာဒီယိုမာနီမိုဟာမက်ဆာလက်စ်တို့ဂိုးမြူးနေတဲ့ခြေစွမ်းကြောင့်အေရှင်အသင်းပဲအနိုင်ရဖို့များပါတယ်ဒါကစနေနေ့မှာကန်မဲ့ပွဲစဉ်တွေကပွဲကြီးပွဲကောင်း3ပွဲပါလက်ရှိနေထားရအင်္ဂလန်ပရီးမီးယားလိမှာပွဲစဉ်6ပြီးမှအေဗာတန်အသင်းက4ပွဲနိုင်တပွဲတည်တပွဲရှုံးပြီးတော့73မှတ်ရထားပြီးတော့လီဗာပူးကအေဗာတန်လိုပဲဂိုးကွာချချက်ကွာနဲ့သူတို့ကလည်း73မှတ်နဲ့ဒုတိယနေရာမှာရှိပါတယ်သူရဲ့အောက်မှာတော့အက်စတိုမီလာနဲ့လက်စတာစီးတီးက12မှတ်ရှိပြီးတော့ထော်တနမ်ဟော့စပါက17မှတ်လီစ်ယူနိုက်တက်က10မှတ်ဆောင်းအမ်တန်က10မှတ်ခရစ္စတယ်ပဲလစ်က10မှတ်နဲ့ဝူဘာဟန်တန်10မှတ်ရထားပြီးတော့ချယ်ဆီက9မှတ်အာဆနယ်9မှတ်မန်ချက်စတာစီးတီးက10မှတ်နဲ့မန်ချက်စတာယူနိုက်တက်က9မှတ်ပဲရထားတယ်ဂိုးအများဆုံးသွင်းထားသူများစင်းကိုကြည့်ရင်တော့ထော်တနမ်ဟော့စပါရဲ့တိုက်စစ်မှုဆုံးယောင်းမင်းက10ဂိုးသွင်းထားပြီး2ဂိုးဖန်တီးပေးထားတယ်တစ်ဖက်မှာတော့ဒိုမနစ်ကာဗန်လူဝင်က6ပွဲမှာ9ဂိုးသွင်းထားပြီးတော့ပက်ထရစ်ဘန်ဖိုကတော့6ဂိုးဂျေမီဗာဒီ6ဂိုးနဲ့မိုဆာလက်6ဂိုးသွင်းထားပြီးဟာရီကိန်းရူဖီဇာဟာတို့ကတော့9ဂိုးစီသွင်းထားကြတာပါဒါကဒီတစ်ပတ်အင်္ဂလန်ပရီးမီးယားလိဂ်စနေနေ့ကံမဲ့ပွဲစဉ်တွေအကြောင်းမှာဒီစနေနေ့မှာကစားမဲ့ပွဲစဉ်3ပွဲတွေမှာပရိသတ်တွေအနေနဲ့ဘယ်အသင်းကအခြေအနေကောင်းဆုံးဖြစ်မလဲဘယ်အသင်းကရောရုန်းကန်သွားရနိုင်လဲဘယ်လိုရလဒ်မျိုးတွေထွက်လာနိုင်လဲဆိုတဲ့အကြောင်းကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့ပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျ